ဥစ္စာမျက်နာတစ်စဲမှာပါအနတ္တပရိညာတဲ့နော်စာမျက်နာတစ်စဲအောက်ဆုံးလေးမှာပါအနတ္တပရိညာလေးကိုဖတ်ကြရင်ရှင်းနေတယ်များမှာဖြစ်ပါတယ်အနတ္တပရိညာပရိစ္ဆေသမုပ္ပါအချက်ကိုကောင်းစွာမြင်သည်ဖြင့်အနတ္တလက္ခဏာထင်ရှားဤတိအနတ္တကိုမဟုတ်နှင့်အနတ္တအစိုးမရသုံးအနတ္တအလိုသို့မလိုက် ဤအချက်၃ချက်အတိုင်းဝေဒနာတို့ကိုထင်မြင်အောင်ရှုရပြီးဝေဒနာ၃ပါးတို့သည်မိမိတို့ကိုယ်တွင်မှာဖြစ်လာတော်လဲမိမိကိုယ်လည်းမဟုတ်ကိုယ်ပိုင်ဥစ္စာလည်းမဟုတ်ဟူသောအ내ကိုပြလိုရင်းသည်မှန်ထဲမှာပုံရိပ်တို့မြည်သည်အမြဲရှိ၍နေသည်မဟုတ်ဆုံမိကြစေအခါ၌သာအခိုက်အတန့်အားဖြင့်ပေါ်လာကြခြင်းဖြစ်သည်ထို့တူအာယုန်နှင့်တွေ့ထိစေအခါ၌သာအခိုက်အတန့်အားဖြင့်ဝေဒနာတို့ဖြစ်ပေါ်နေခြင
ဒါပေမဲ့ကိုလူလည်းလည်းမဖြစ်ရောမလီသူလည်းသူတို့သဘောသာသမီတွေကိုကိုလူနဲ့လည်းမကြိုက်ရောဘလို့ပြောလဲသိလားသူလည်းသူတို့သဘောဆောင်တာအမှသူအဲ့ကြမှာသိတာအနာတကကိုလူနဲ့ကြိုက်နေတဲ့ဘဝကြာနာပဲဂုံချောင်ယူနေသေးတယ်အဲကိုသာသမီကဘလို့တော်တာဘလို့ပြောစကားနားထောင်တာအမှကိုလူတိုင်းဖြစ်တယ်ပေါ့နော်အဲကျွန်တော်တို့ကပုဂ္ဂိုလ်သတ္တဝါအနေနဲ့ပဲစဉ်းစားတာကိုဒီအတ္တအနတ္တကိုလည်းဒီလိုပဲသွ
အဲ့လိုပဲကျွန်တော်တို့ကကိုယ်ဆိုအတွင်းအတွင်းတိမ့်ပိုက်တာကိုကိုယ်လို့ခေါ်တယ်ကိုယ်ဆိုကကိုယ်အတွင်းဘက်ကနေတိမ့်ပိုက်လိုက်တာဒီကိုရဲ့သဘောကအတွင်းသဘောတိမ့်ပိုက်တာကိုကိုယ်လို့ခေါ်တယ်ဒီယုတ်ကြီးကိုငါကိုလို့ယူလိုက်တာဒီရလဲယုတ်ပဲအပြင်ကလဲယုတ်ပဲဆိုတော့အဲကိုမဟုတ်ဆိုတာဒီယုတ်ကလဲငါလဲမဟုတ်ငါဥစ္စာလဲမဟုတ်ဘူးပြောတာကိုမဟုတ်ဆိုတာကိုဆိုအတွင်
ပြင်းနဲ့ပထဝီအတွင်းနဲ့ပထဝီအပြင်းနဲ့တေဇောအတွင်းနဲ့တေဇောကျွန်တော်တို့ကသဘာဝကိုဘာမှလွန်ဆန်လို့မရဘူးကျွန်တော်တို့ကအပြင်းတေဇောဘူးလို့ကျင်ကျွန်တော်တို့ကတေဇောတွေရလဲအပြင်ကပူတဲ့တေဇောအကြောင်းကျွန်တော်တို့ကအဲ့အပြင်ပူတဲ့တေဇောအကြောင်းကျွန်တော်တို့ကတေဇောတွေရလဲဖောက်ပြန်ပြောင်းလဲသွားတာလားအကျိုးအဲ့တော့ကိုထဲလဲတေဇောအပြင်လဲတေဇောကိုထဲကတေဇောကလဲ ချက်ချင်းဖောက်ပြန်တယ်အပြင်ကပြောင်းလိုက်တာနဲ့ကိုထေးကလည်းဖောက်ပြန်မိသားပဲဒါပေမဲ့ကိုထေးကတေဇောအဲ့လောက်ဖောက်ပြန်မှလားလို့ကိုကိုကြီးရောအပြစ်မမြင်ဘူးဓာတိဥဒ္ဓပူတယ်ဒီနှစ်ကအယ်နီညိုခေလူတွေအာအဲ့လိုတွေပဲဟိုဘက်ကိုပဲအပြစ်ဖို့ကြတာလောကကြီးကကိုယုတ်ကြည်မကောင်းမှုဆိုတာသိလားသိဘူးအဲ့လိုမှမမြင်တာကိုရတဲ့ရုပ်ကဖောက်ပြန်တဲ့ယုတ်ကြည်ရတာလို့အပြင်ပူလိုက်တဲ့နဲ
phao bian ko thia yauk dia le phao bian yauk yauk chin na ma mat da sia ga ai tippin yauk ga ma ko yauk de bo kaung de ba pyu lo le ai tippin le dia le khu la bi anyon le lo thwe lo ko nei bu de ni ya da no ai tippin ni ya ko ai tippin ni lo nei bu de yat ji ba la a ma le nyu nwan daw ma ko yauk na tippin yauk daw ma be yauk ga bo kaung de ti la ko yauk ai law nyan da da ma chin lo ko yauk ji o Tapi yang lama mah kaum lu mah temu ya, gamali. Hello, kau yuk kau, tiga kau mah kaum, tiga kau kau cuba kau sebab sih. Kau yuk kau, nyuwun lah mah kau naimu. Kau yuk kau lepau jangan lebih om ni. Tadi mi sura, tadi mi lebih om ni. Cilu ala cisum. Hello, siapa ni dah? Tu mian le, pau ni le, pau ni kau le light tua. Kau ko alai phin na le chinaw lo ma le ko yok ka le a bian pu chin chin bu a bian ain le ah di law ho a paung the met da le a kong pyet da bae chinaw lo ka le da mae ko yok ko le a chit song mae a pyet ko myin la ta thami pyet ma hu di kong a paung the ma kaung lo eh a paung the lwe cha ya ho da ka raw ma so ba hu a paung the ni chang mo phin ne ah di ya a ma lout da a long ka le di lo bae ni ja da bae chinaw lo ma ga a tu tu bae ko pyo pya la taba wa ta khu ko myin twa lo shi เตียะสว่าโลกธรรมะอกุเตียะเยอะเลยธรรมะเว้ยดิได้ไปจนเราปกติตัตวะปุญญะเนี่ยอยู่ไล่ดอดิเนี่ยโลกะได้จะตัตวะปุญญะเนี่ยเนาะโลกะพุ่งตัวละบ่โลกะพุ่งน่ะตัวอวิชชาพุ่งน่ะบ่มาบ่กูนามะดิเว้ยกวาดตัวละญานเนี่ยมาอดุๆเว้ยเนาะไอ้โหลผิดตัวมาผิดไปนะเอาไปเอ้อสัพพะจังซุปริสัตตมุปปะญญ์ฤอนัตตลักษณะอธินบงปริสัตตมุปปะเฉกกูกองๆนี้เมียนทะเพ็ญ ထင်ရှားသောအနတ္တလက္ခဏာကိုပြဆိုအာညာတပရိညာခန်းကအခန်း၌ပြဆိုခဲ့ပြီးသောပရိစ္ဆတ်သမုပ္ပါအစီရင်ကိုဤနေရာ၌ဆောင်ရွက်သည်လေလူရင်အတိတ်ဘယ်မှာမှန်မြန်မှာလူမျက်နှာရိပ်ပေါ်ရ၌ထိုမျက်နှာရိပ်သည်မှန်လဲမဟုတ်သလိုမျက်နှာလဲမဟုတ်မျက်နှာနှင့်တူလျာကမျက်နှာရိပ်ဟူ၍ခေါ်ရ၏မျက်နှာရိပ်တို့မည်သည်မှန်လဲမှာအမြဲရှိနေကြသည်မဟုတ်ကုန်မှန်နှင့်ဆုံမီစေအခါ၌သာအခိုက်အတန့်အ
ไอ้ตัวเนี่ยเอาเปล่าจริงเนี่ยอนัตตะเนี่ยอนิสสาเอาเปล่ามะรู้ปรมาตุ้มมันเนี่ยไต่ไล่ลงสิมันเนี่ยมาอยิบ่อดาอยิบ่อดามาดาเอ้ออนัตตะเว้ยมาดาโดเนี่ยอนัตตะเนี่ยอนิสสาเว้ยเอาผิดดาเลยสัวเนาะมันตั้วจิมันเนี่ยมาบ่าอยิบ่อดาอยู่จิอยิบ่อไล่ดาเอ้ออนัตตะเว้ยอาจารย์ไต่สั่นเองบ่ป้อจริงลูกกูไม่ย่าดาหลูแลกั่วไล่ยอไอ้มันอยิบ่อสิได้ล่ะไม่ได้อนิสสาบ่ เออไหนซะเนี่ยนัดตาไปหาล่ะสรุปไอ้กั่วกูซินซาจิอ่าดิโลยินต้องกูก็ตบปอกมาเออเสียรอยี้แหละดีมายี้ถ่าเลยหละเออมันเนี่ยส่งมีแต่ไข่ตันพี่ตาปอลาจากกองอีปอลาจากกองอีอ่ะปอพี่มาตัวกั่วบาลอดากั่วเปี่ยวดาอมันงะอมันงะมันซินซาจิมันลุญญินเนาะแหละมันมาบาชื่อแหละติล่ะอสิ้นชื่อแหละอย่างชื่อแหละ ทีนี้ปုံนี้แล้วเปลี่ยนตัวเราคุณน่ะมันอสิ้นอ่ะไม่ใช่หรอกบ้าปอตัวละลูปုံน่ะอมันอสาโทไล่ตาอสาอติติอสาโทไล่ตาตบาวะมาเอลู
ตะแมอติติสาธุราสว่าอติก็ยังไม่อ๋อป่ะติล่ะดิอติก็สาธุไล่บ่ช่อดล่ะฮ้องช่อดอติสาธุรามาไม่ป่ะไหนดิอายุบ่รู้จินน่ะรู้ว่าเปาะบ่แลอนิสาดอแม่เนี่ยขึ้นเนี่ยแต่แม้ดิอนิสาขึ้นผู้ว่าบ่าสาธุทูเนี่ยอติติดิอสาธุนี่รู้ฮ้องๆเนี่ยช่อนี่ย่ะล่ะดิเอาจินน่ะรู้ว่าดิอติสาธุรู้บ่ได้ฮ้องอ่ะช่อกวนละจีแจงนี่มาบ่ฮล่ะอะหลุอยู่ขึ้นนี่มาบ่ ပြောကျင်တာကကျွန်တော်တို့ကအဲ့ဒီသဘောမရှိဘူးအတိတ်တိတ်အစားထိုးနေလို့ဟောင်းဟောင်းနေအတိတ်စားထိုးတယ်မနဲ့ဟောင်းကြီးချုပ်သွားအဲ့လိုကိုသဘာဝမှမရှိဘူးသဘာဝမှာအဲ့လိုဘက်ကန်ဘေးကန်ဆိုမျိုးဂက်ဆိုမျိုးဘာမှမရှိတာဆိုတာမရှိဘူးဘာမှမရှိတာဆိုတာဘယ်ထက်ရောက်တော့မှာပြတ်တဲ့ဆဲတဲ့ရောက်တော့မှာဘာမှမရှိတော့ဘယ်ရောက်မှာအဲ့ဒါတော့မှာပဲအနေအဆလို့သိတယ်အမှမြင်းချောင်းကြီးမြင်ဟ
yang sulit ni bahasa satu tu, piu yang wajib bahasa satu tu. Hanya alu sih ni ama, jenaruh mah, jenaruh alu mau benar. Si anak dah gua mati je, satu bu mati dia dua. Tada dah usir dah, macam mana? Dia je je dia, jenaruh mah. Bayang anak dah je je dah tu. Anak dah memang si tada dah usir dah, macam mana? Jenaruh ah. Nisa mienlu sih tu, biar deh sih deh hujan ini aku ini sih ni dia. Jadi, terbawa tu ku cilu sih. Hala, dah parmi parne siaroi dia lor. Nausong je yaudah dua. Mana apa yang buat di tengah masih bida bahu cuara tu, nisa cuara. Mana apa yang buat, tadi mui dah. Tuah, permalum toda badi mega di nada mimu badi gak cik kan? Di nada tu di sejena, ada apa sejena permalum toda badi sehingga. Dajam lu satu re surau tu bau pau dua lu je, tu bawa tu bau pau lu je. Kayne mire biar deh sere di sunu bal jatuh apa siapa re. Dajam lu sehari satu re surau di gak tapi pione je siapa re. Kesepak jang tu sami na sene. Sami na sene. Todu wedna ru di le ayu ru ni dua si se kanai dah. Kaitan apa yang kudanan dua mah bola jagung i, tu ayun lu kue bian lin le, kue biao cusung jagung i, itu pichingu perisa tempa cehu saudari, wenan aru di mimi kure mah pih bola dole, mimi ne sayam mahukong hudo nego biao yendi, mimi kure mahukong, mimi kuban usale mahukong, mimi kukanah dua mah miasi ne do te yale mahukong hudo nego biao yendi, itu wenan i perisa tempa mu Agan duga amu go kongong ni temen ni si do, nada temen ni nombi ikan ni. Ha be, ayo, jang day saya nombi si de, jang ke cium piao de solusian di perisat mau be amu agan amu be, kenapa be, alam ah, no, elu tiglo si, oh nada o temen ni ni ada, di kaga, mimi kuru ma bodol, mimi saya amu kudo siap jawab de, tenyaria, nama liko yang kuda ma bapa tidak, tenyar bodol. Kami ayat tanya aku cina tu tipe apa jenis bau mian belum dipisah ni dah. Unau terima tarian. Lupa yang cina tu baca tipe apa tanya le. Ada ni tanya aku. Tanya unau terima di tanya itu stu lupa dah tu cina jusa apa yang cina tu apa tanya aku. Di tanya aku apa tiga gopian ni na. Tanya le jangan dah saya nama pora. Kami cina tu ni nama alu macam siapa. Upa masih apa belum jual le tu. Mangoji, mango kuji, tipu macam pora. Mango kau macam le. Pian pion, apa mana apa tu le. Kau nak apa punya, dulu be, amanya. Dulu be, so be ni, jangan pun nak mau dah, nak tu pora. Nak tu pora punya tu, dulu be, teni ada. Ada macam tanya le, jangan tanya pihon pora, mahu, nak tanya ati pora. Pora punya tu, jangan ayam gua pihon mami ni lo, dulu le tuan teni lah, jenar lo. Mana macam punya, jangan apa pihon pora, mahu nak tu pora be. Ada macam tanya le, nak tu tanya be, dah macam tu, jangan ayam gua tepan pihon le mami zira, di nak tu tanya aga. Ayam macam mana lah tanya aku, titip pora lu, mesti itu, jenar lah. Ayo, jenar nama liko yang bapa lah tanya pora. Ayo, nama usah tak ikhoh, nama awak, nama, awak, mama tu mama, ah mama tu mama, ah usah tak ikhoh, usah tak ikhoh yang luar belur luar diri. Ayam lagak kom ni dengan naku, ni ni dah be, eh dah luar diri tu, naku ni ni dah be. Ayo, jenar lah nama korang aku menolak mah tanya bapa jenar ya lah. Aiy tenyari aku, mampu jenuh miare dua mangan. Aiy tenyari apa mah? Aku lu dah macam balah di tenyari ya. Nane masai malah tuan. Oh, nane korang ngah temat tenyari ya. Mampu jenuh le? Mian busu biu. Aiy tenyari apa mah? Nyingui ya mah. Cepat ni munga. Jilul lama. Dah macam jenuh tenyari. Tekam malam tadi u tenyari baru lu menyingui bener. Bahwe nyingui di lah. Nanyi dia suai kiri dah betam je dah. Jenuh dua dah beli. Logan ada mah dah. Ama di tengah hari aku mau pujin logo, mian aku
ဒီတညာတွေပေါ်တိုင်းကကိုမကြားကျင်တာတွေချမ်းနေရမစင်းရဘူးလားစင်းရပါတယ်အတညာအပြစ်မမြင်ဘူးဘရူအပြစ်မလားငါမကြားကျင်တာတွေပဲသူကပြောနေတာငါကိုနှိပ်စက်တာတော့မျက်နှာကိုမကြည့်ချင်ဘူးဝေးဝေးနေစမ်းအဲဒါပြောနေလားဒါကျွန်တော်တို့ကဒီလိုပဲတည်တာပေါ့အဲတညာမမမှုလူပဲမဟုတ်တာမှတ်တာယုံနယ်ကအပြစ်မရှိဘူးဘာပဲဖြစ်เสียကိလေသာပဲဖြစ်เสียဒါပေမဲ့မုန်းရင်ဘရူမုန်းတယ်သိလားယုံနယ်ကြီးမုန်းတ
กิเลสตาเวมะกวยลูโอเตียนไปเสียไม่รู้กิเลสตาไปเตียนไปอ่ะมั้ยหุจนเอาบาริไปได้ล่ะนานยุคดิไปเตียนไปได้มานี่แหละกะว่าแล้วก็สิ้นซาบ่งอ่ะมามาบ่ตรุเวทุ้มมามาไม่ตีดาพะยาเปล่าดามาไม่ตีดาอลุนชินน่ะถ้าเนี่ยมาเวทุ้มมาเตียนฮล่ะนานยุคก็อะเปไม่ใช่หูบาอยู่ดากิเลสตาอะเปใช่อ่ะไอ้ตัวกิเลสตาโอเตียนไปบ่ล่ะเตียนไปแล้วบ่ตั้วไปได้ล่ะนานยุคจี้ไปได้ตั้วชะดา กบ้าเนี่ยซินซาบงว่ามาล่ะบ่กบ้าเอาได้ทินจี้อยู่นี่เนี่ยกูก็เนี่ยสว่าพะยาจ้ะอทินจี้อ่ะกองมาไม่ได้กบ้าได้ตาได้กูเต็นนี่ล่ะกบ้าตักตุรีบลาวเวตั้วๆบลาวเวเต็นๆเต็นจินาเต็นดีโลไม่ได้อยู่ดีโลกုံอยู่ซ้ํามากูอ่ะกบ้ามานี่ได้เหมียอยู่มามาบ่กบ้าอวิสัยสิดาเอ้อไอ้โหลเล่มท่องซันซ้ํามาเนาะหุบป่ะพี่ไอ้เราแกเสร็จพะจะเอาซะ อนัตตะทิญญิญญิอโจอานิติอนัตตะกองกองทิญญิญไหนลิงอัตตะดิฏฐิตักกายาดิฏฐิอจွ่มแม่ฉုံญิ้งတော့ตောတာပတ္တိမဲ့သူမဲ့ညာတို့ရောက်ဤတောတာပံအရိယာပုဂ္ဂိုလ်ဖြစ်သူရောက်ဤစိတ်တဏ္ဍာ၌အတ္တဒိဋ္ဌိကင်းငြိမ်းခြင်းသည်တာဥပါတိဒေတာနိဗ္ဗာန်ချမ်းသာကြည်ပင်ဖြစ်လေသည်ဇေရောရတဲ့တမ်းမြတဲ့အတ္တကိဏကတာဥပါတိဒေတာနိဗ္ဗာန်ရနိဗ္ဗာန်ရဆရာတော်ဘယ်လိုပြောနေတော့မဟုတ်
ကျောင်းကျိုးတွေအကြောင်းတိုက်ဆိုင်မှာဖြစ်ပေါ်တဲ့အကြောင်းကိုရင်ချုပ်ပြောက်တယ်ကိုခန္ဓာညာရောက်ခန္ဓာညာရောက်ဆိုတာဘာမှမဟုတ်ခန္ဓာရှေးစိတ်ညာနောက်စိတ်ခန္ဓာညာရောက်ဆိုတာရှေးစိတ်နောက်စိတ်မသိဘူးကျွန်တော်တို့မှာလေဟုတ်လားဒါပဲလေဒီနားလေးရှိတာပဲဆရာတော်ဥပ္ပယောခန္ဓာညာတို့ကိုလည်းခန္ဓာညာကိုပဲလိုက်ယူတာဘာလဲသိတာမသိဘူးအဲ့လိုရှေးစိတ်နောက်စိတ်ဒီလိုစဉ်းစားပါခ
ပြောင်းမရှိဘူးငါညံကောင်းတဲ့ငါတက်တဲ့ငါပညာတတ်ကြီးပတ်တော်မှမရှိဘူးပြီးရနဲ့ချုပ်ချောက်သွားတာပဲဘလို့ကိလေသာကင်းသွားတာအဲ့လိုပဲကင်းသွားတာเนาะဒါဥပါဘီကဲဆက်ဖတ်ကြအောင်ဆိုဝေဒနာကိုကမ္မထံပြုရခြင်းအကြောင်းစိတ်ဖာသဝေဒနာတင်ညာစေဒနာဟူသောဤငါးပါးသောတရားတို့သည်မဉဏ်ဖူယောင်သူပေါယောက်နိုင်သောတရားစုပဲသည် သောသောဝေဒနာသည်ဒုက္ခဒုက္ခမျိုးဖြစ်၍ရှင်လူတို့အားအလွန်ထင်ရှားဤထို့ကြောင့်ဝေဒနာတစ်လုံးဟူသောကမ္မထံပြု၍ပြရာဤထို့သောပြရာ၌လဲသောတာပတ္တိမေတ္တုဆိုက်ယုံအနိစ္စပရိညာအနတ္တပရိညာနှစ်ပါးထမြောက်ယုံသာပြလိုက်သည်ဒုက္ခပရိညာမူကအရဟတမေတ္တုရောက်မှအဆုံးတိုင်ထမြောက်နိုင်လေသည်ထို့၅ပါးသောတရားတို့တွင်တခုသောတရားနှင့်ပေါယောက်နိုင်ကြောင်းကိုသိအပ်ယုံကြည်အပ်၏ကဲမှတ်ထားဗလောက်အားရှိစရာကောင
Toda pati metu sayung, nisa prinya, nada prinya, napa tamya yungna, piala iire, jinaru aro peri maman itu jahana pilau dari, nagam pilau dari maman itu dia yada ake ni rabo, hala, saya biodo lagu be nyane paulu sin, toda pati metu saibare, peri di me biodo pati biaba la, hala, oh doka be, no, luria o, ku titin nagu tia omalo umba titin nagu sema mirai lai lai nai nude, nadu kwa di maji, nama sadoma. Di sari upen beruma nam leu, beruma nam leu sa teman lu nam leu biora. Tu ngapa to dia do duen, teku to dia ne pau yong nai nyong di sia tio nam leu. Si sai ma po to ra ma da kana ngapa mi lai jana kana ngapa po ra be. Nau sai ga tri lai, tri pi po su ra si sai ga ta pago be ayong biu ma da kana ngapa ma. Yo, kala wei na te nya te kaya wei nye. Elo ngapa re ma yo dong ma li, a miai ma fu. Petawi telung sulai yare, halo petawi telung lo omen nau ma bafi ma, tadi ai tadi ga be kili da pe doa da be di ga di kili da pe bu be nu dia, di tadi be tadi ga petawi telung omen le, tadi te do lo omen le, tadi waya lo omen le, tadi bibi, jenaroa, te nyalo omen le, tadi sena lo omen le, tadi wejena lo omen le, tadi wenyen lo omen le,
ဟာဒီတတိတလုံးမဲ့လို့ကျင်တာနောက်စိတ်မှာဘုလို့နောက်စိတ်မှာကိလေသာကိန်းတာဒီတတိရှိတဲ့နေအဲ့ကိန်းတဲ့ကိလေသာပယ်လိုက်ပြီးပြီအားလုံးကဝိပဿနာဆိုတာဒါပဲဒီတတိတလုံးနဲ့ကိစ္စအကုန်ပြီးတယ်ဒါပဲဒါမှမဟုတ်သတိပဋ္ဌာန်တာတချောင်းနဲ့တော့လမ်းဒါပဲလေမြတ်စွာဘုရားဟောသွားတာဘုရင်နီးမှမရှိဘူးဒါပဲလေဒါပေမဲ့ဒီစာပဲအဲ့ရှင်းစိတ်နောက်စိတ်နဲ့ကိုယ်ကမတွဲမိဘူးကိုညံ့
ลูกออกมาเตียกูดาวินตะคู่เว้ยอยู่อ่ะอ้ายไม่อยู่อ่ะเนี่ยเอ้อล่ะเสียจิตั้นสิบ้านะลงด้วยมาลงสิยินไปตัวเตญญาโตเตญญาตะลงมาลงวิญญาณโตวิญญาณตะลงมาลงดาวินไปอ่ะไม่รู้ผิดนี่พี่ตรุอกုံลงลงတော့บ้ามาไม่อยากผิดนี่เด้โหอ่ะแล้นอยู่อ่ะไม่รู้ดีอ่ะแล้นอยู่อ่ะไม่รู้บ้ามาไม่อยากน้องก็ตริยาบ้าอยู่อ่ะมันไม่ได้ผิดนี่เอ้อไอ้หลุผิดนี่โหมแม้เหมี่ยวเตไกลุตะลุเนาะแกผัดจ๋าอ๋อ ဝိညာဉ်တလုံးပိုင်ယဟနာဖြစ်နိုင်ဝိညာဏဟာရကိုပရိညာသုံးပါးဖြင့်အဆုံးတိုင်းပိုင်နိုင်သည်ရှိသောနာယုတ်ဟူသည်များသည့်အလိုလိုပိုင်နိုင်မှုကိစ္စပြည့်စည်တော်သည်နာယုတ်နှစ်ပါးကိစ္စပိုင်နိုင်ပြည့်စည်သည်ရှိသောထို့ထက်အလွန်တစ်စုံတစ်ခုမြအားထုတ်ဖွယ်ကိစ္စပြီးမရှိပြီဟုငါဖျားဟောတော်မူ၏ဖတ်တာတလုံးပိုင်ယဟနာဖြစ်နိုင်ဖတ်တာဟာရကိုပိုင်ပိုင်သည့်သည်ရှိသောသုံးပါးသောဝေဒန
ตีนาอุปโยชน์เนี่ยเสียทีตะลุงเต็นตัวละกันกุตุเนี่ยญานกุตุดีเสนาก็นี่ตะนากุราหลูนี่ไม่ได้อยู่ดีกุตุอ่ะชี้ใส่ดีกุตุงาย่าเลยอยู่ไล่ตาน้าใส่งาย่าเลยตัวตะนาซวยอยู่ไล่ตาตัวเวจนาเนี่ยตะนาเวติเดอย่าๆอารมณ์อ่ะน้าใส่มาตรีมาเลยตะนาลามาเว้ยยุคกันนี่แหละยุคกันชี้ใส่มาพอเนี่ยน้าใส่มาตะนาลาไหนเนี่ยชี้ใส่มาเวนาพอเนี่ยน้าใส่มาตะนาชี้ใส่มาเวญญ์พอเนี่ยน้าใส่มาตะนาไอ้เนาะน้าใส่มา
ตุ๊ดอเสนามาอุเทมุฤดูเรอะเทญญะนาฤเทญญะล่ะเลยเอ้กูบ่รู้กูตัวอกุตุมาไม่ได้จ้ะเรามากูตัวฤอ่ะกูโลจิอกุญญะน่ะเว้ยเรามาหาลาบาลุสกาลิเปียวเลยกูตัวเว้ยเสนาเว้ยฮะกูตัวซอกูมาไม่อยู่แล้วกูมากูตัวฤอยู่กวนเนี่ยอายยานาก็กูขุนเยกูไม่ได้อยู่เลยเอ้กูย่าได้ขุนเยจ้ะไม่ได้อยู่ไม่ย่าได้ขุนเยจ้ะ อ่าไอ้ละก็ตัวมาบ่าวเปล่าจ้ะล่ะลูกเนี่ยลูกเยเด้อเลเจ้เลยแม่ญญีรอไม่เลยได้วุดิโลน้าเลียมาဖြစ်ไปแล้วแกเสร็จผัดจ้าแล้วตัวติญญาตะลุงใบยะหันนาဖြစ်ไหนติญญาตะลุงโกปริญญาตုံးมาဖြင့်อสงตัยปัยนายดิရှိတော့ตันตยาเยเยงโกลွန်นายอีตุฏฐะนิบาดะสัทธะนาสามิณะ 4 ยาเวทนาตုံးมาโกอหุติมิญ၍ ยีบวบปมาละตะพ้อบ้อปอบ้อยกวยเปี่ยวฉุซ้อมหมู่โกปิสักขะไดฐะทิเมนนี่ရှိတော့เวทนาတို့၌อนิจจอสิทุกขอสิอนัตตอสิเอกันဖြစ်ဤဟူ၏အထူးသိနိုင်လေသည်ယဟန်သည်เวทนาတို့၏ကုန်ခြင်းခန်းခြင်းဟူသောခရအမှုကိုထင်မြင်ခြင်းကြောင့်အာယုံ၆ပါးနှင့်တကွာเวทนาဓမ္မတို့၌တောင့်တခြင်းဟူသောစာလောင်ငမုတ်ခြင်းကင်းသည်ဖြစ်၍ပြိနေဘူးသောအငြင်းကြီးငြင်းလေသည်ဤကျမ်းကိုများစွာသောအကျိုးအားနှင့်တင်တဲ့တကွာ Nada lekana temien mugu atu piaso di piye, nada di bini hu amita di. Taru kumri taru kori deh ya. Taru. Oh babi ke, kene jilau babi, no?